ကျွန်တော် body transformation လုပ်မယ်လေ့ကျင့်ခန်းကြီးစလုပ်ပြီဆိုရင်ဘယ်လိုမျိုးတွေးထင်ထားလဲဆိုတော့လေ့ကျင့်ခန်းကအဖြစ်လေ့ကျင့်ခန်းဒါဒီအဓိကအစီအကျဖို့လေ့ကျင့်ခန်းပါလေဆိုပြီးတော့လိုက်ရှာကြတယ်လေ့ကျင့်ခန်းတကယ်တော့အဖြစ်မဟုတ်ဘူးမိတ်ဆွေ calorie in calorie out ကဒါအဖြစ်မှန်တယ်လေ့ကျင့်ခန်းလုပ်လိုက်ရင်တော့ calorie တွေလောင်ကျွမ်းသွားမယ်ကျွန်တော်တို့ရဲ့ active lifestyle ဖြစ်သွားမယ်လိုအပ်တာထက်အရင်ထက်ပိုပြီးတော့ကျွန်တော်တို့ကလှုပ်ရှားသွားလာတဲ့အတွက်ကြောင့်ကယ်လိုရီသုံးဆမှုတွေများတယ်ထိုက်လျောက်တော့ကြာပါမယ်ဒါပေမဲ့အဲ့ဒါကြီးကအဖြေမှမဟုတ်တာကျွန်တော်စားတာပြန်သုံးတာပြန်သုံးတာပုံများရမယ်စားတာတဲ့စားတာစားညာစားစားညာစားအစာပိုင်းတော့လေ့ကျင့်ခန်းတက်တဲ့တူတစ်ခါမလုပ်ဘဲတဲ့လူကလေ့ကျင့်ခန်းလုပ်လိုက်တော့နည်းနည်းကြာပါမယ်ဒါပေမဲ့နောက်ပိုင်းအကျင့်နေရမပြေအောင်စားညာစားနေရဒီတိုင်းပဲအမှဆက်မဖြစ်တာဖြစ်သွားတယ်ပြီးတော့လေ့ကျင့်ခန်းဆိုတဲ့နေရာမှာလည်းဘိုက်စီကြားဖို့ပေါင်းစီကြားဖို့ဒါလေးလုပ်ပါဒါလေးလုပ်ပါအဲ background check လို့ခင်ဗျားတို့ဟိုရှောက်ပြီးတော့လိုင်းပေါ်မှာတွေ့ရအကုန်ယုံမနေနဲ့နည်းနည်းပါးပါးကြည့်သူ့ကိုယ်သူ့ body transformation လုပ်နိုင်လားဘယ်လောက် qualify ဖြစ်လဲဒီ professional level နဲ့ပတ်သက်ပြီးတော့ဒါတစ်ချက်ဒုတိယတစ်ချက်ကအုံဖွားအချက်လောင်းလိုချင်ရတာအုံဖွားအချက်လောင်းမရဘူးလေတစ်ရက်နှစ်ရက်နဲ့ဝါလာတာမဟုတ်ဘူးတစ်လနှစ်လနဲ့ဝါလာတာမဟုတ်တစ်နှစ်နှစ်နဲ့ဝါလာတာမဟုတ်အုံဖွားအချက်လောင်းမရဘူးရတယ်လို့လည်းပြောချင်ပြောလိမ့်မယ်တချို့ကလည်းပြလိမ့်မယ်မတစ်လအတွင်းနှစ်လအတွင်းအောင်ရမှာမြင်ဘူးလေ။ဒါမှမဟုတ်စောင့်ကြည့်လိုက်ပေါ့နော်။နောက်၃လနေဘာဖြစ်သွားလဲလို့နှစ်ဆပြန်သွားတာ။မေဒါမှမဟုတ်မိတ်ဆွေကိုယ်တိုင်အဲ့လိုမျိုးချိန်တိုတင်းဝိတ်ချပြီးတော့နှစ်ဆပြန်သွားနေတာကိုကျွန်တော်ခန်းစားရမယ်။ဒါမှမဟုတ်အရေးပြားတွေပြော့တွင်းနေတာခန်းစားရမယ်။နောက်နာမရသေးဘူးလား။ဒါတွေဆက်လုပ်နေဦးမှာလား။ကိုကြုံတွေ့ဘူးတယ်ဆိုရင်လည်းပတ်ဝန်းကျင်ကိုပြန်ပြီးတော့ sharing လုပ်ပြီးကြောက်ထဲကြိတ်ပြီးတော့ခံနေနေ။နောက်လူတွေဆက်မမအောင်ကိုရဲ့အတွေ့အကြုံတွေကိုပြန်မျှပေး။နောက်ဆုံးချက်ကတော့အမြဲတမ်း motivationmotivation လုံးမနေနဲ့အမြဲဘယ်သူမှတက်ချွာမနေနိုင်ဘူးအရင်ချမ်းသာတဲ့လူလည်းနေတိုင်းပတ်စံရှာဖို့တစားစားဖြစ်မနေဘူးစာရန်တော်တဲ့ကျောင်းသားတယောက်ဟာလည်းနေတိုင်းစာချက်ဖို့တစားစားဖြစ်မနေဘူးဂျင်းမှာအမြဲတမ်းလေ့ကျင့်ခန်းတွေလုပ်နေတဲ့ကျော်သားတွေအပြန်ပြိုင်နဲ့ကားဗလာမောင်တွေပြန်မဝင်ကစားသမားတွေတက်တန်းရင်ကစားသမားတွေလည်းအမြဲတမ်းတစားစားဖြစ်မနေဘူးအဓိက discipline ဒီချိန်တားလို့ဆိုလုပ်နေလုပ်နေရမယ်အဲ့လိုမျိုးစီကံတတ်မှတ်ထားတာဘယ်သူမှအမြဲတမ်းစိတ်ပါလက်ပါဖြစ်နေမှာမဟုတ်ဘူး discipline ကိုအဓိကထားစီကံတတ်မှတ်ထားကိုယ့်ကိုယ်ကိုထိန်းချုပ်နိုင် control လုပ်ရမယ်။ဟာစိတ်ပါမလို့မပိုင်းမလို့တော့ထားလိုက်ပါတော့ no အဲ့လိုမျိုးဆိုရင်တော့ဘာမှဆက်ဖြစ်လာမှာမဟုတ်ဘူး။ဆိုတော့ဒီ၃ချက်ကိုမိတ်ဆွေကပြုပြင်လိုက်မယ်ဆိုရင်မိတ်ဆွေ body transformation ဖြစ်မှာသိကြပါတယ်။အဓိကကတော့ body မပြင်ခင်စိတ်ကိုပြင်။ထိရောက်သေးကြတဲ့ fitness အကြောင်းအရာအသေးစိတ်များကိုထပ်မံလေ့လာဖို့ကျွန်တော်ရဲ့ Fit for Life YouTube Channel လေးကို Subscribe လုပ်ထားပေးဖို့လည်းဖိတ်ခေါ်ပါရခင်ဗျ။